အားလုံးပဲမင်္ဂလာပါရှင် Master Myanmar Page ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ Master Myanmar ရဲ့ပြည်သက်တွေအတွက်ပြပပေးသောမဲ့အကြောင်းအရာလေးကဖတ်တွင်မထားပဲလွတ်လွတ်လပ်လပ်တဲ့ relationship အခြေအနေလေးမျိုးအကြောင်းပဲဖြစ်ပါတယ်ဖတ်တွင်မထားတဲ့အရာတွေကိုဖတ်တွင်နေရင်ပြင်ပမှာနိုင်ငံရမှာကကိုယ်တိုင်မှာပဲဒါကြောင့်ကိုယ်အတွက်နိုင်ငံရတွေကိုဖတ်တွင်မထားပါနဲ့အခြေအနေမှာဆိုရင်လည်းဖတ်တွင်မထားပဲလွတ်လွတ်လပ်တဲ့ relationship အခြေအနေလေးမျိုးရှိပါတယ်ဒီလိုအခြေအနေတွေဖြစ်နေပြီဆိုရင်တော့တရားဖြင့်စဉ်းစားဖို့လိုပါမယ်နော်ကိုယ့်ကိုမလိုအပ်တော့တဲ့အခြေအနေကိုယ့်ကိုမချစ်တော့တဲ့သူတရားကိုယ့်ကိုမလိုအပ်တော့လို့လမ်းခွဲချင်နေတဲ့သူတရားကိုလွတ်မပေးဘဲဖမ်းဆုပ်ထားရင်ကိုယ်ပဲနိုင်ခြင်းရမှာပါထွက်သွားချင်နေတဲ့သူကဘလို့တတရအောင်ထွက်သွားမှာပါပဲကိုယ်ဆွဲထားလို့နေရရင်တော့ပျော်ရွှင်မှာမဟုတ်ပါဘူးစိတ်ဆင်းရဲနေရမှာပါဒါကြောင့်အချိန်ပေးပြီးကုစားလိုက်ရင်စင်ပြေသွားမှာမို့အလွတ်ပေးလိုက်ပါသစ္စာဖောက်သွားတဲ့အခြေအနေကိုယ်ပေါ်သစ္စာဖောက်သွားမှာတော့ဆွန့်လွတ်ပြရမှာပါပဲသစ္စာမရှိတဲ့သူကိုဆက်ပြီးဖတ်တွင်နေရင်ကိုယ်ပဲပင်ပန်းမယ်တစ်ခါချန်ခုံမှုတဲ့သူကနောက်တစ်ခါထပ်ပြီးချန်ခုံမှုဝင်မလေးပါဘူးကိုကချစ်လွန်းလို့ဒီလိုလူမျိုးနဲ့ဆက်သွဲမယ်ဆိုရင်တော့ကိုယ်တိုင်လည်းသူ့ပေါ်ယုံကြည်မှုရှိမှလည်းမဟုတ်ပါဘူးဒါကြောင့်သစ္စာဖောက်သွားတဲ့သူနဲ့ဘယ်တော့မှပြန်မတွေ့ပါနဲ့ကိုတိလိုက်ရောက်ပြုမှုပြီးနှိစက်ခံရတဲ့အခြေအနေလက်ထပ်ပြီးသွားရင်တော့မှကိုထိလက်ရောက်ထိကိုက်နာကျင်စေတဲ့အပြုအမူမျိုးကျွလွန်တာကိုဘလို့အကြောင်းကြောင်းမှလက်မခံသင်ပါဘူး။ရည်စားပေါ်မှာတဲ့ကရုပ်ပိုင်းဆိုင်ရာထိကိုက်နာကျင်အောင်ပြုလုပ်တာမျိုးကိုတိခတ်နေမယ်ဆိုရင်ဆက်ရောကိုပါနာကျင်နေရမှာပါ။ဒီလိုလိုမျိုးကိုဘလောက်ချစ်ချစ်ဆက်ပြီးမတွဲသင်ပါဘူး။ပျော်ရွှင်မှုတွေမရှိတော့တဲ့အခြေအနေ relationship တစ်ခုမှာပျော်ရွှင်မှုတွေမရှိတော့တဲ့အခြေအနေကလုံးဝအဆင်မပြေပါဘူး။တစ်နေ့ပြီးတစ်နေ့ဆင်းရဲနေရမယ်။စေပူပါမီပင်ပန်းနေရမယ်ခဏခဏရံဖြစ်စကားများနေရမယ်ပျော်ရွှင်မှုတွေမရှိတော့တဲ့အချိန်ဒီမှာရှေ့ဆက်နေရင်လဲပို့ပြီးစေပင်ပန်းတာပဲရှိပါမယ်ဒါကြောင့်တခုခုဆိုရင်ကိုယ့်ဘက်ကချစ်နေလို့ပိုင်ဆိုင်ခြင်းနဲ့ဆိုရဲစိတ်နဲ့ခေါင်းမာပြီးကိုယ့်ကိုယ်ကိုမနှိမ့်ဆက်ပါနဲ့လက်လွတ်တဲ့ရင်လက်လွတ်ပေးလိုက်ပြီးစိတ်ပျော်ရွှင်အောင်သာကြိုးစားနေထိုင်ပါလို့ကြံပြုရင်းဒီဗီဒီယိုလေးကိုဆုံးသတ်လိုက်ပါရစေရှင်နောက်ဗီဒီယိုလေးမှာပြန်လည်ဆုံးတွေ့ကြမယ်နော်ကျေးဇူးတင်ပါတယ်ရှင်